မကွန်စင်တို့ကြာစုရုပ်ရှင်ထုတ်လို့ရရကုထုတ်လို့ထားတယ်မောင်ဝင်တမန်ကြဆက်ကားမှာမြို့သားဆက်ဆောင်စုဝင်ခဲ့တယ်ပေါ့နော်အဲ့ဒီအတွက်ကိုတိုင်းမသိဝမ်းသာတယ်အဲကိုစူးစမ်းရကြိုးတွေလည်းနဲ့တယ်ဒီအစောကြီးကမကွန်စင်ပြောခဲ့တယ်ဒီအကယ်ဒမီမှာကိုမောင်ဝင်တမန်ကြကိုထုတ်လို့ထားတဲ့ကားလေးဘာစုရရတိတ်တိတ်လေးပဲရအကြီးကြီးပဲရမကွန်စင်ကျင်နေတယ်လို့ပြောထားတာပေါ့နော်အဲ့တော့အခုက main စုရသွားတာပေါ့နော်ပြောရရင်တော့အဓိကမြို့သားဆက်ဆောင်စုဆို main စုပေါ့အဲ့ဒီအတွက်ကိုအတိုင်းသိဝမ်းသာကျင်နေတယ်ထုတ်လို့သူတယောက်အနေနဲ့ဘဝမှတ်တိုင်တစ်ခု site ထူနိုင်ခဲ့တယ်လို့ကွန်စင်ခံယူပါတယ်ကိုကိုရိုင်းကလည်း nomination top 4ထဲမှာပါခဲ့တယ်အဲ့အတွက်လည်းကျေးဇူးအရမ်းတင်တယ်ကိုလည်းကျေးနပ်တယ်ဟုတ်သူကဒီမောင်ဝင်သမန်းကြားဇက်ကားမှာကိုသူလူဆိုင်ရဲ့ character ကကွက်တီဖြစ်တယ်ပေါ့နော်ကွက်တီဖြစ်တဲ့အတွက်ကိုသူနဲ့ဒီသူတယောက်ဆောင်ရတဲ့ character နဲ့ကထိထိမိမိကိုကွက်တီဖြစ်နေတဲ့အတွက်ကိုပြပြင်းတယ်ပေါ့ပြပြင်းတယ်သူပဲလောက်နိုင်လိမ့်မယ်ဆိုတော့မတို့မြင်တဲ့အတွက်ကိုဒီ casting ထားတဲ့အချိန်မှာဒီ character နေရာကိုသူ့ကိုပေးခဲ့တာပေါ့နော်အဲ့အတွက်ကိုဒီ character ကသူနဲ့ live ဖတ်တယ်လို့မအားလို့မြင်ပါတယ်ဟုတ်။အော် तू အဲ့လို appreciate လုပ်ပေးတဲ့အတွက်လည်းမအားလို့ကျေနပ်ပါတယ်။ဘာဖြစ်လို့လဲဆိုတော့တကယ်လည်းမှန်တရားပါပဲ။ဟိုခေါ်ရိုက်မဲ့သူမရှိဘဲနဲ့ကိုကိုရိုင်းဘလောက်ကြီးပဲတော်နေ producer ဆိုတာမရှိခဲ့ဘူးဆိုလို့ရှိရင်သူတို့ရဲ့ opportunity မရှိတဲ့အတွက်ကိုသူတို့ရဲ့အသေးဥဆောင်မှုတွေကိုထုတ်ပြခွင့်မရှိဘူးပေါ့နော်။အဲ့ဒီအတွက်ကိုကိုကိုငှားမဲ့ producer ကိုကိုနေရာပေးမဲ့သူရှိလို့သာသူတို့မှလှုပ်ပိုင်ခွင့်ရှိနေတာပေါ့နော်။အဲ့ဒီအတွက်ကိုproducer ဆိုတာအမားတို့တယောက်ဆောင်တွေအတွက်အရေးပါတဲ့ကဏ္ဍမှာရှိပါတယ်ဟုတ်ကြာစုက producer ကိုကျေးဇူးတင်ပါတယ်လို့သူပြောခဲ့တယ်ဟိုခွန်စင်နေကြီးနာမည်ကိုတက်ပြီးတော့ကျေးဇူးမတင်ခဲ့ဘူးဆိုပြီးတော့အောက်ကပြိသက်တရားဝိုင်းပြောကြတာမခွန်စင်တွေ့ပါတယ်ဒါပေမဲ့အဲ့ဒီပုံမှာအမအထူးတလဲခန်းစားချက်တော့မထားပါဘူးဘာလို့လဲဆိုတော့ तू ကဒီလိုအချိန်မှာ academy စုရတဲ့အချိန်မှာ nervous ဖြစ်နေကြတာလူတွေကစင်မော်ကိုတက်ရတဲ့တတိုင်းပြည်လုံးလူပေါင်းတန်း၄သိန်း၃၄၀တန်း၄၀လောက်ကကြည့်ရင်ကြည့်နေမှာလေဟုတ်တယ်မလားအဲ့ဒီခါကျတော့ तू nervous ဖြစ်နေမှာပေါ့ ground game လည်းဖြစ်နေမှာဒါ तू လို့ကိုလို့ကိုချင်းစာလို့ရပါတယ် तू မေ့သွားတာဖြစ်မှာပေါ့အဲ့တော့မခွန်စင် producer တယောက်တည်းကိုမပြောတာမဟုတ်ဘူး director ကိုလည်း तू မပြောခဲ့ဘူးမပြောခဲ့တဲ့အတွက် तू စဉ်းစားလိုက်ရင်တော့ producer နဲ့ director နာမည်ကအမှတ်ရတာခက်လို့လည်းဖြစ်မျိုးအဲ့တော့ဘာဖြစ်ပြတော့မခွန်စင်ကနားလဲပါတယ်ကိုချင်းလည်းစာပါတယ် तू nervous ဖြစ်နေတဲ့အချိန်မှာ ground game နဲ့ဘာပြောလို့ပြောရမှမသိဘဲနဲ့မိကျန်ခဲ့တာလည်းဖြစ်နိုင်ပါတယ်ဒါပေမဲ့အောက်ကပရိသတ်တွေကတော့မရအောင်လုံးဝမကျင်နေဘူးဆိုတာကြီးပဲမခွန်စင်ကကျင်နေပါတယ်လို့ဟုတ်အော်တရုတ်ဆောင်ကိုမခွန်စင်တို့ကြာစုကုမ္ပဏီကဂုံပြူ့ကိုအစီအစဉ်ရှိပါဟုတ်မဟုတ်ဘူးလေအထူးတလဲဂုံပြူ့စီရမှာမလို့တာသူ့ကိုဂုံပြူ့ပေးပြီးသွားပြီလေအစီယုံကနေပြီးတော့မခွန်စင်ကကြာစုကနေဂုံပြူ့တယ်ဆိုတာမျိုးတော့မလုပ်နေတော့ဘူးဘာဖြစ်လို့ဆိုတော့မလည်းမအားဘူးပြီးတော့သူလည်းအားမှာမဟုတ်ဘူးပြီးတော့လည်းအကြောင်းမျိုးမျိုးတွေရှိတယ်ပေါ့နော်အဲ့အတွက်ကိုမတော်မလုပ်တော့ပါဘူးဟုတ်မော်ဝင်တမန်ကြီးဇက်ကားမှာနောက်ဆုံး editor 6ယောက်မြောက်ကခွန်စင်နေကြီးဖြစ်သွားတယ်။နာမည်ကိုတော့ Jessica Min လို့ပေးထားတယ်။အဲ့ဒါဘာဖြစ်လို့ဖြစ်သွားလဲဆိုတာကိုခုနကလည်းအသေးစိတ်တော့ပြောပြီးပြီ။ပြောပြီးပြီဆိုတော့အရှိအရှိမှ edit လုပ်ခဲ့တဲ့သူတွေကအချိန်မပေးနိုင်တာပြီးတော့မခွန်စင်တို့ကကြာနေတာအချိန်ဆက်တွေမမိတာလိုအပ်နေတဲ့ဟာတွေ animation ဘိုင်းတွေလိုနေတာတွေကြောင့်သူတို့တွေအချိန်မပေးနိုင်ကြဘူး။အဲ့တော့တရားဝီတယောက်ပြောင်းသွားတယ်9ယောက်မြောက်ထိရောက်သွားတယ်။အဲ့တော့ပြီးသွားသည့်တိုင်အောင်မှ9ယောက်ပြီးသွားသည့်တိုင်အောင်မှဟိုမပေးမပြည့်စုံသေးဘူး perfect မဖြစ်သေးဘူးဒီဇက်ကမဖြစ်သေးတဲ့အတွက်ကိုလိုအပ်နေသေး editor လိုနေသေးတယ်အဲ့တော့ဒီကြားထဲမှာမခွန်စင်လေ့လာထားတာတွေရှိတယ်မခွန်စင်စီးပူးထားတာတွေရှိတယ် edit ပိုင်းကိုအမတို့ဟိုဝမ်းစာဖြည့်ထားတယ်အမအခုမှမဟုတ်ဟိုလွန်ခဲ့တဲ့နှစ်ပေါင်း10နှစ်လောက်တည်းက editing ပိုင်းကို professional လောက်မတက်ပေမဲ့နားလဲလေလောက်တက်တယ်ကျွမ်းတယ်အဲ့ဒီခါကျတော့ကျွမ်းချင်တဲ့အပိုင်းဆို professional လောက်ကျွမ်းတာတော့မဟုတ်ဘူးเนาะအဲ့ဒါမျိုးကိုဝါသနာပါတာဖြစ်တဲ့အတွက်ကိုမခွန်စင် polish တင်လိုက်တယ်ပေါ့เนาะကိုယ့်ရဲ့ဒီ editing ပိုင်းဆိုင်ရာကို modify လုပ်လိုက်တယ်ပေါ့နော်လေးလာစီးပူးလိုက်တယ်အဲ့အတွက်ကိုအချိန်ကြီးကြာသွားတာလည်းပါတာပေါ့နော်အဲ့ဒါနဲ့စိတ်တိုင်းမကြောက်ဘူးကဲတခြား editor ကိုပြောင်းမယ်ဆိုရင်လည်းမတို့အချိန်နေထပ်ပေးရမယ်ဒီဇက်ကားကြီးတကားလုံးကို तू ပြန်ကြည့်ရအောင်မယ်ရိုက်ရုပ်တွေအကုန်လုံးတကက်မကြမ်းကြည့်ရအောင်မယ်အချိန်နေထပ်ကုန်မယ်အဲ့အတွက်ကိုမခွန်စင်ကိုရိုင်းမယ် edit ပိုင်းကိုတာဝန်ယူလိုက်တာပေါ့နော်အော်ဒီနေ့ပွဲကဘယ်လိုပွဲလဲဆိုတော့မခွန်စင်ဒီကြောက်စုရွှေရှင်ထုတ်လို့ရရနေပြီးတော့ထုတ်ထားတယ်မော်ဝင်တမန်ကြားကားက academy စုကိုဝင်တဲ့အတွက်ကိုမခွန်စင်ကုမ္ပဏီလည်းဖြစ်တဲ့အတွက်ကိုမီဒီယာတွေကအမောက်အင်တာဗျူးလုပ်ဖို့အတွက်ချိန်ကြတယ်အဲ့လိုမျိုးတယောက်တစ်ပေါက်ချိန်တဲ့အခါကျတော့မခွန်စင်အဲ့လိုအချိန်ပေးဖို့နည်းနည်းအခက်အခဲရှိတဲ့အတွက်ကိုဒီနေ့မှအားလုံးကိုစုပြီးကြောက်စုရုပ်ရှင်ထုတ်လို့ရဲ့အနေနဲ့အမအားလုံးကိုခေါ်ပြီးတော့စုံစည်းလိုက်တဲ့သဘောပါပဲအဲ့ဒီအတွက်ကိုဒီနေ့ပွဲကိုလည်း Academy စုရတဲ့မင်းသားကိုမတို့ invite မလုပ်ထားဘူးပေါ့နော်အဲ့ဒီအတွက်သူလည်းမသိဘူးသိချင်မှလည်းသိမယ်မတို့မဖိတ်ထားပါဘူးဟုတ်အော်အရန်ဝမ်းသာတာပေါ့ဖြစ်လို့ဆိုတော့ဒီမော်ဝင်တမန်းကြားဆိုပြီးသူတို့ဆိုင်အောင်ကြော်ညာလိုက်တဲ့အချိန်မှာအမအရန်ဝမ်းသာသွားတယ်ဘာဖြစ်လို့လဲဆိုတော့ဘာဖြစ်လဲကိုကားတကားစစ်ချိတ်သွားပြီလေစစ်ချိတ်သွားပြီဆိုတော့ producer တယောက်အနေနဲ့ဒါကိုယ့်ရဲ့ကြိုးစားအားထုတ်မှုတွေကိုယ့်ရဲ့ဟိုတေးဆက်ထားမှုတွေအများကြီးကိုအကောင့်ထဲတစ်ခုပေါ်သွားတယ်ပရိသတ်တွေအားလုံးက tension ဖြစ်သွားတယ်အဲ့အတွက်ကိုမှကျေနပ်တယ်ဟုတ်အဓိကဝေဖန်တဲ့သူဝေဖန်တဲ့သူတွေကကြတော့ဘယ်လိုမျိုးလဲဝေဖန်ပိုင်ခွင့်ရှိပါတယ်ဒီဇက်ကားမှာကိုသူလူဆန်နဲ့ဟိုဘာ item မှမဟုတ်ဘဲနဲ့ရသွားတယ်လို့ပြောတဲ့လူတွေလည်းရှိတာပေါ့နော်အဲ့ဒါကြတော့သူတို့ academy ပွဲနေ့မှာပြတဲ့ပြွက်တွေပေါ့အဲ့ပြွက်တွေက
academy ရနိုင်လောက်တဲ့ idea မျိုးတွေပါတာနဲတာပေါ့နော်အဲ့ဒီအတွက်ကိုပရိသတ်ကအဲ့လိုမြင်သွားတာပါဒါပေမဲ့အစအနေအဆုံးအထိကြည့်ဘူးတဲ့ပရိသတ်တွေအားလုံးကတော့ဒီဇက်ကားမှာဘယ်သူကကောင်းတယ်လဲဘယ်သူကပေးတင်လဲဘယ်သူကပို့ပြီးတော့တခြားဘာစုတွေရနိုင်သေးလဲအဲ့ဒါတွေကတော့အကုန်လုံးရဲ့ရှင်ထဲမှာရှိတယ်သူဒီလေသူ့နေရာနဲ့သူကွက်တီအံဝင်ခွင့်ကြတေးဥဆောင်ထားတဲ့သူတယောက်ဖြစ်တယ်မခွန်းစင်ကိုဒီဇက်ကားထဲမှာဘသူတွေရစေခြင်းလဲဆိုတော့အကုန်လုံးရစေခြင်းဗျာဘာဖြစ်လို့လဲဆိုတော့ကို့ကားကိုကို့ထုတ်လုပ်ထားတဲ့ကားဖြစ်တော့ကို့ထဲမှာပါတဲ့လူတွေအကုန်လုံးရစေခြင်းတာဒါကတော့ဘာဝါထုံးစံပဲအဲ့တော့ကိုမလင်းရလဲခြင်းနဲ့တကိုရန်လေးရရမဆိုးရမင်းမောက်ကွန်ရဘသူရရဒီကားထဲမှာအဆင်ပြေတယ်ခြင်းနဲ့တယ်အဲ့တော့သူရတဲ့အတွက်လဲမခွန်းစင်ခြင်းနဲ့တယ်ဘသူရရခြင်းနဲ့တယ်မပရိုဒျူဆာဆိုတော့ပရိုဒျူဆာစိုက်မှာပဲမနေပြီးတော့အားလုံးပေါ်မှာခံစားပေးတာပေါ့နော်အကုန်လုံးအတွက်ကိုခြင်းနဲ့ပေးတာအခုသူရတဲ့အတွက်လဲအများကြီးခြင်းနဲ့တယ်ဟုတ်ဒုတိယကြိမ်ရုံပြန်တင်မယ်ဆိုတော့မသေးကြသေးပါဘူးဘာဖြစ်လို့ဆိုတော့မခွန်းစင်ကအိုးအရင်နေတုန်းကတွေ့ဘူးတာပေါ့နော်ဒီ academy ရတဲ့ဇာတ်ကားတွေဆိုရင်ရုပ်ရှင်ုံမှာပြန်ပြတာလေးတွေမှာတွေ့ဘူးခဲ့တယ်အိုးအရင်နေအချိန်လေးတော့ဒါပေမဲ့ဒီဘက်အချိန်မှာကျတော့အပြန်ပြဖို့ကျတော့အခက်အခဲရှိတယ်ဘာဖြစ်လို့ဆိုတော့အဲဇာတ်ကားတွေတန်းစီနေတာ250 300အဲ့ဒါရှိတဲ့ခါကျတော့မခွန်းစင်တို့ဒီကားအဟောင်းတွေကို academy ရတဲ့အချိန်မှာပြန်တင်ဖို့ဆိုတာနည်းနည်းလေးခက်ခဲရှိတဲ့အတွက်ကိုတော့ညှိနှိုင်းဆွေးနွေးနေတဲ့အချိန်လေးမှာပဲရှိပါသေးတယ်ဟိုပြပြမပြပြကတော့မသေးကြသေးဘူးပေါ့နော်ဟုတ်ရုံဒုတိယကြိမ်ရုံပြန်တင်ခွင့်မရှိခဲ့ဘူးဆိုလို့ရှိရင်မခွန်းစင်းတော့မတင်တော့ဘူးပေါ့နော်မတင်တော့ဘဲနဲ့အခုဗီဒီယိုက6လကြာရင်ဖြန့်ခွင့်ရှိတယ်ဖြစ်တဲ့အတွက်ကိုဗီဒီယိုအနေနဲ့ဖြန့်မယ်ဖြန့်တဲ့ချိန်ကျရင်ပရိသတ်တွေကြည့်လို့ရမယ်ပြီးတော့နောက်တစ်ခုကကျတော့ channel တွေမှာအမတို့ပြန်ပြီးတော့ပြဖို့အစီအစဉ်ရှိတယ်အဲ့ဒီကနေမှပဲပရိသတ်တွေကကြည့်လို့ရတော့မှာပေါ့အဲ့ချိန်ကျတော့မှအစားဆုံးကြည့်ပြီးသွားတဲ့ချိန်ကျတော့မှထပ်ပြီးဝေဖန်ပေးပါလို့အဲ့ဒါလေးကိုမခွန်းစင်းပြောချင်ပါတယ်ဟုတ်ဝေဖန်မှုတော်တော်များတယ်မခွန်းစင်းလည်းတွေ့ပါတယ်ဒါပေမဲ့အဲ့ဒါကတော့လူတကိုစိတ်တမျိုးဖြစ်တဲ့ပြီးတော့ကြိုက်သလိုဝင်ပဲဝေဖန်မှာရတယ်အဲ့ဒါလေးအမတို့ခံနိုင်ရင်ရှိတယ်ဝေဖန်လို့ရတယ်ဝေဖန်နေတော်သူများကအစားဆုံးသူတို့မကြည့်လိုက်ရတဲ့သူတွေလည်းဖြစ်နိုင်တယ်ကြည့်ပြီးသွားတဲ့သူတွေဝေဖန်နဲ့နီးရတမျိုးမကြည့်ရသေးတဲ့သူတွေဝေဖန်နဲ့နီးလေးကတမျိုးပေါ့နော်အဲ့တော့အဓိက percentage ကတွက်မယ်ဆိုရင်မကြည့်ရသေးတဲ့လူကပိုများနေတာပေါ့အဲ့တော့ဝေဖန်တဲ့အနေအမှာမကောင်းတဲ့ minus ကို negative ကိုဝေဖန်တဲ့လူတွေကပိုများနေတာပေါ့နော်အဲ့ဒီအတွက်ကိုကြည့်ပြီးတဲ့သူတွေဒီညနေမှတောင်းဆိုချင်ပါတယ်ဒီလိုမကြည့်ရသေးတဲ့သူတွေဝေဖန်တဲ့အပေါ်မှာကြည့်ပြီးသားသူတွေကပြန်ပြီးတော့ comment လေးတွေရေးပေးကြပါလို့မခွန်းစင်ကဒီညနေပြီးတော့တောင်းဆိုချင်ပါတယ်ဟုတ်